လေးမြန်မာ movie channel တွင်တင်ဆက်ပြသနေသော long movie, short movie clip, funny clip, documentary တို့သည်ပရိသတ်တို့အတွက် free တင်ဆက်ပြသပေးနေတဲ့ YouTube channel တစ်ခုဖြစ်ပါတယ်။ထို့အတွက်ကြောင့်အုပ်အော်လေးမြန်မာ movie channel တွင်တင်ဆက်ပြသနေသော movie များအားတကားလုံးကိုဖြစ်စေ၊တစ်စိတ်တစ်ပိုင်းကိုဖြစ်စေ၊ကူးယူဖြန့်ချီရောင်းချခွင့်ခွင့်ပြုချက်မရှိဘဲ OTT, social media platform, YouTube, Facebook စသည်များပေါ်တွင်တင်ဆက်ပြသခြင်းတနည်းနည်းဖြင့်အကျိုးစီးပွားပြတ်အောင်ဆောင်ရွက်ခြင်းများကိုလုံးဝလုံးဝမပြုလုပ်ပါရန်အလေးအနက်မြတ်တာရက်ခံတတ်မြစ်အပ်ပါသည်ထို့ကဲ့သို့ပြုလုပ်သူအားဆက်သွယ်ရေးဥပဒေအရဖြစ်စေ၊ရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေအရဖြစ်စေ၊တည်ဆဲဥပဒေများနှင့်အရေးယူဆောင်ရွက်သွားမှာဖြစ်ကြောင်းကိုလည်းအသိပေးအပ်ပါရယ်။အားပေးမှုကိုကျေးဇူးအထူးတင်ရှိပါရယ်။အုပ်အော်လေးမြန်မာ movie channel金木水泥，干嘛写笔写的苦逼？这话把笔写上去了，干哈？哎的，人家嘛笔写写就对了，那对呀呢？就啊，就没来呀，我们家，妈对吧？妈是吧？哎，啊，对呀，哎，呀呀，我没来玩呢，哈。哎，老赵跟赵子那个，赵子那个就不行了。好个，哎，别玩，出来。哎呦，哎，走吧。咋呗 ？OK， 咋呗？媳妇嘞？黑的呢？黑的。呀，你要对我。我这洗的是吗？你他妈对呢？对呢？那就不然了，就不能搞弄没嘴了。不是，你该说啥吧？把这事情嘛，洗了吧，我家洗了，够麻烦的。啊ခင်ဗျားအဲ့လိုလိမ်မာတဲ့တူ
ဆိုင်။မင်းမျက်နှာကြည့်ရမယ်။မင်းမသားကြီးနဲ့။လမ်းကပုတ်ပါနဲ့။မင်းဘယ်သူနဲ့ညာပြစ်လာလဲ။ကျောက်ဘူးနဲ့မှရမဖြစ်ပါဘူးပါ။ဟာ။ရမပြစ်ဘူးတာဆိုတော့ကွာ။မင်းမျက်နှာကြည့်တာစိတ်ပြက်စရာ။စိတ်ပြက်ကောင်းလား။တေးကြရပါ။ကျောက်ဒီကောင်လုံးဝမနေချင်တော့။ဘာမှဆိုင်ဘူး။မင်းကဒီဝါမှာတောင်နေဖို့မကောင်းတော့ဘူးလို့ပြောတာ။ဘာအတိတ်ပဲနဲ့။ဘာနာမရှိဘူး။ရှင်းပြသမှာ။ကျောက်ရှင်းပြမယ်ပါ။မင်းညာကိုစံချင်းကိုဓမြဝင်တိုက်လို့အုတ်ချုံမှုပြင်းဝေးတဲ့ရွာတွေကိုဓမြဝင်တိုက်တာမဆမ်းပါဘူးကွာဒါပေမဲ့ဟုတ်မလဲပါပစ္စည်းယူနေမကဘူးလူပါတက်သွားတာဖရားဖရားတော်တော်ရက်စက်ကြတဲ့လူတွေပါလားကွာအဘအဘနဲ့အကုန်လေးပြောရင်စကားသမီးကုံကြတယ်ဒီလိုလူတက်ဓမြတိုက်နေတဲ့လူဘသူမှမနိုင်နှင်းကြဘူးလားဟေးပရိသေရအာနာရှင်ရဲ့လူယုံတွေကသူတို့သခင်တွေအာနာဆွန့်သွားတာတော့လက်ကြံအချိန်ဝါနဲ့မိုက်ပြနေကြသေးတယ်သမီးသမီးသာယောက်ျားလေးဖြစ်လို့ရတာလေဒီကောင်နေအကုန်လုံးအရှင်မထားဘူးဒီမင်္ဂလာမရှိတဲ့အကြောင်းကြီးမပြောကြပါနဲ့တော့ကွာတို့ရွာနဲ့အလန်းဝေးတယ်လို့ပြောပေမဲ့ဒီဖြစ်ပြမျိုးကတို့ရွာကိုရောက်မလာဘူးလို့မပြောနိုင်เออโดดๆยาล่ะกยุติไซเนี่ยหนีจ้าบ่ฉี่ดอดาเว้ยหรอล่ะโอเคครับพ่อป่ะมีไม่จุ๊กเองจุ๊กน้องตั้วตึ้งแล้วเอ๊ะๆอะกูซ้อๆเปลี่ยนแกเนาะวายนูทะมินซ้าวุส่องนี่มาเอ๊ะวายญิมาเลยป้าซุตั้วอยู่เอ๊ะๆๆป้าจะมาเฮ้ยสิกูตีนทาซ้ําเว้ยลงมาบ่าเฮ้ยမင်းတို့စိတ်ကိုတင်းထားတာမင်းတို့ရဲ့နေရာလဲကဲဟုတ်ဝေးမှာပါမင်းတို့မင်းတို့မင်းဘာမှအားမရနဲ့ဟိုဒေါ်နကတခုအစင်ကိုပေးမယ်နော်ဟုတ်စိတ်တင်လားစိတ်တင်လားဟိုဒေါ်ဟိုဒေါ်နကကျုံမောင်းဘယ်ကနေဘယ်လိုလုပ်နေလဲကံကျွန်တော်ပြောအောင်ကျွန်တော်ပြောပါဝေးတော့မှာပါဝေးကံနေပါလိဒါပေမဲ့မင်းညိုဖိုက်ကအပြိုဖိုက်ဆိုတော့ဒီမှာမွေးလို့မရဘူးမြို့တက်မွေးမှရမှာမြို့တက်မွေးဦးမြို့တက်မွေးဆိုကျွန်တော်တို့ပတ်စံမရှိဘူးဗျာဘလို့လို့ကျွန်တော်ကဲပါအောင်ဗျာကျွန်တော်ကဲပါအောင်တော့နော်တော့ကေဘောင်းဒါမြကိုမဲလုံးရေကိုမဲလုံးဆရာရှင်မွေးစိတ်သွားတောင်းလိုက်ပေါ့ဟိုကိုမဲလုံးမိမမွေးဘွားအရေးကြီးတယ်မဟုတ်လားလို့မွေးစိတ်သွားတောင်းရင်ဆရာကြီးကပေးမှာပါကိုမဲလုံးရဲ့ဟိုကျွန်မလဲစီစဉ်ဆရာရှိရလို့စီစဉ်လိုက်ဦးမယ်နော်ကိုမဲလုံးဟိုဟုတ်ကဲ့ဟုတ်我要我们的路啊顾梅龙顾梅龙啊你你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 你တော်နကလားအိုးဘာမောဦးလေးကမင်းညိုရဲ့ဘိုက်ကလေအပြူဘိုက်တဲ့ဟိုအဲ့ဒါဟိုမြုပ်တက်မှုလို့ရှင်ရတယ်တဲ့နော်ဟုတ်ပြီမိုးနဲ့မိုးရမနော်ပြီပါနော်ခဏလေးပတ်စံမမရှိတာဟမ်ပတ်စံအောင်မလီမိမရဲ့ပတ်စံမရှိတာလွလွလေးဆရာကြီးကိုသွားပြီးတော့လေဟိုကြီးကမွေးဖွားစည်းကိုသွားပြီးတော့တောင်းရင်ဆရာကြီးပြေးမှာပါအဲ့ကြတော့မှအမတော်နကခေါ်ပြီးတော့လေအဲ့ကြမင်းညိုရဲ့မြုပ်တက်ပြီးတော့ခင်ကြရမယ်နော်ဆရာကြီးသွားလိုက်တာဟုတ်လားခါဆောင်တော့ခါဆောင်တော့ဒီကနေ့စောင့်နေနော်နော်ပြန်လာလိုက်တာအမေမမမနဲ့မမနဲ့မမနဲ့ခရခရခရနေဟိုအောင်းတာနော်ခရလေးအောင်းတာမထွက်စီတယ်အောင်းနော်ဟိုလုံးသွားလာလားနော်စောက်နေနော်
ไอ้ตัวแค่ใจไม่ย่อลงเองอ่ะปิดตัดเลยเล่นเหมี่ยวอีเอซีตัวแค่ไหนกว่า เมลูเมงูกว่าโอ้โหโหโหบาร์ซ่าดีเนมิโอง่าเมมิยาวันเนี่ยมาลาอูสุดาไม่ติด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 
ကျွန်တော်မတတ်ပါနဲ့ဆရာကြီးကျွန်တော်မတတ်ပါဘူးအသက်တင်မယ်ဆိုတာသိရနေမင်းဒီနေရာကိုဘာဖြစ်လို့လာဟမ်ဘာလဲငါမရှိတော့မင်းငါပစ္စည်းတွေကိုယူမလို့လားမဟုတ်ပါဘူးမဟုတ်ပါဘူးစားကြီးဟိုကျွန်တော်ဆရာကြီးအိမ်ကိုရောက်ပါလိမ့်မယ်ဆရာကြီးအိမ်မှာမရှိတော့လေဒီမှာပဲရှိမယ်ဆိုပြီးအန်ရရှိတဲ့နေရာကျွန်တော်ရေးဆုံးပြီးလာခဲ့တာကျွန်တော်ကြည့်စားရှိတော့ပါအေးထားပါတော့ကွာ မင်းငါ့ကိုအရေးတကြီးတွေ့ကြအကိစ္စဟိုကျွန်တော်မိမနေစီလာစီမွေးရတော့မှာအဲ့ဒါမြို့တက်မွေးရမှာဖြစ်တဲ့အတွက်ဥစ္စာမရှိလို့ဆရာကြီးမှာမွေးစီလာတော့ဟာမင်းတို့ငါရတဲ့ရတဲ့အကုန်လုံးပေးပြီလေကွာအဲ့ဒီငွေနဲ့မွေးစိတ်လုတ်ပေါ့ဟုတ်ကျွန်တော်ရတဲ့ရတဲ့ဆိုတော့ကျွန်တော်ဝေစုကနေပါလေဆရာကြီးအဲ့ဒါမလောက်လို့ဆရာကြီးမှာကျွန်တော်ထပ်ခွင့်ပြီးတော့မှာမလောက်လို့ ငါပေးတဲ့ဝေစုနဲ့မလောက်ရင်မိမိမမမွေးနဲ့ဒါပဲကျွဲကြီးဆိုတဲ့ကောင်ကဘူးဆိုရင်ဖယုံမတီးဘူးအဲ့လိုမျိုးဆက်ပါလားဆရာကြီးကျွန်တော်နောက်ဆုံးအနေနဲ့ဆရာကြီးကျွန်တော်ကျွန်တော်ကိုကြီးတောင်းတာပါမင်းတော်တော်ခက်တဲ့ကောင်ပဲတော်စကားများတဲ့ကောင်ကွာဟဲ့အောင်မင်းတော်တော့ပါတော့ဆရာကြီးကျွန်တော်တောင်းပါပါလေတော်တော်ဆိုကွာ ရှင်နေပူလိုက်တာရှင်မလို့ပါမင်းတို့မွေးဖွားစိတ်ကတော့တောင်းတယ်အဆရာကငါ့ကိုမပေးဘူးမပေးတော့ငါတတိစီတယ်တတိစီရှူတာရှင်ကိုမဲလို့ရှင်မိုက်လိုက်လားရှာဆိုရင်အိုးတုံးနဲ့သွားထိုးလာတာအိုးရှင်တို့ရှင်ထားမှာမဟုတ်ဘူးနော်တတ်ကြလိမ့်မယ်အိုးတတ်ချင်တတ်ပါစေဟာငါနေခံရတယ်ငါတတ်ချင်နေမွေးဖွားစိတ်ကပုံပြီးအရေးကြီးတယ် ဒီရင်နာပစ္စည်းတွေထုတ်ခွဲရောက်ချပြီးတော့နေဟာဒီဘိုက်ကိုမြို့တက်ပြီးငါတို့ဝေးမယ်ဒါပဲအဲ့တော့မဲလို့လူရုပ်မှာခွေးမှသာငါပစ္စည်းပြန်ပေးငါလူမတတ်ချင်ဘူးတော့ရဟဲ့ဆိုကြီးမင်းတမ်းမဲ့ဆိုတော့ငါပေးခံရဲအေးဒါပဲဒီရင်နာပစ္စည်းတွေမင်းကပြန်မပေးနိုင်ဘူး
你咋弄好？我好意，你多看别吧了啊！你当真的说，我多看别吧没？咱们一起屋里过过命，你上得去，谁来接俺们？俺让我多看别吗？嗯，你们出来，你们出来看呢，你出来看呢。 那怎么别在家里呢？没看见，没看见，没看见，俺不到楼，没到楼，没到呢。你那俺多少岁？俺那年多大呀？呀！俺偏要多看呢。没有，没有。你这里多少楼？没有。啊。 你查几段了？啊！没了，恁当没一个肮脏的。啊，那边你们多呢，没多呢了，没多呢了。 没没得，没有今天嘛个，他看嘛没有，没那么呀，就那么，买个八九八九八九，没不都外皮皮，啊，谁没啥？这个啥没那么啥，我没晓得。对吧，没事，对呀，我那边没人接，不讲我呀，比如，他把我来没接。 俺别西有，可多嘞，说的，别的呢，俺地里来摆几年了，啊？你妈，俺娘没睡，他们家都别西的可多嘞，说，俺妈没了。我好，就是偷个好，地里那别西的阿罗嘞，都没得阿有啊，就是偷个，他偷那个都会漏了，就不白来有。 他们家都别谁了，把人捞进来了嘞。就没嘛，没法子，没事了，多打了。我背了就漏油了。没事，不担心没新鲜的别谁有呀。他们家把人捞进来了，都别谁都别背来什么。他们家没嘛，没法子，谁就就打回去。不要别来。没事，他们家别谁，他们家别人，进来不？ 没事，都别事，都别背来吧，呀。都没事，肯定别事，肯定别人呀。 那来什么？走路，爸妈都看不见。我别是变样，我真难的，啊，地背。不过路，过年别在这，人家都在那边。过年在那上哪里？
ကျွန်တော်ဆက်ပြီးကူညီပေးပါကျွန်တော်ရန်စားနေပြီကျွန်တော်ရေလေးတစ်ခွက်တော့တိုက်ပါဗျာဒါပြမိတ်ဆွေရရပါတယ်ကျုံမရေဦးပါခင်ဗျတောက်လိုက်နာမည်ရောမကျွဲ့ဒီနေမှာငါ့ကိုလာကြောလို့မရအောင်အဲ့ဒါမှတ်ထားဆောမဲလို့ဆောမဲရောမကြီးရဲ့ရောမဲလို့ခရစ်တစ်သာဘုရားမရှိရကောင်းလေကွာဟဲ့ဟင်းနေမှာတနေကျွဲ့ပဲကြည့်ရလို့ရှိရင်ရေးကြီးတုတ်ပြန်လေ။ဘာဖြစ်လာရမလဲ။မပြောချင်ပါဘူးဗျာ။ကျွေးဆိုတော့လူတက်လိုက်ပြန်ပြီဗျ။ဒီကောင်ရဲ့ရက်ဆက်မှုတွေကတော်တော်ကိုကန်းကုန်နေပြီ။ဘာ။ဒီကျွေးဆိုတဲ့အကောင်ကလူစိတ်မှရှိရဲ့လား။လူတယောက်ရဲ့အတက်ကိုရောတန်ဖိုးထားရဲ့လား။ဟုတ်တယ်ညီမလေး။သူတက်လိုက်တဲ့မဲလုံးမှာမိမရှိတယ်။တော်ပြီတော့သူ့မိမမှာလဲကိုရင်ရင်မာကြီးနေဖះဖះသူ့မှာလဲကိုဝင်ရင်မာကြီးနေသူ့ယောက်ျားကလဲတေသွားပြီဆိုတော့သူ့ကိုဝင်ကတော်တော်ဒုက္ခရောက်မှာပဲเนาะအေးဘယ်တက်နိုင်မှမလဲကိုယ်တရဝါတစ်ခုကန်တစ်ခုပဲပေါ့သားနဲ့သမီးလဲဆင်းဆင်းကျဉ်ကျဉ်နေကြဒီကောင်ကမထင်မထင်တယ်လို့လုတ်တက်တဲ့ကောင်မျိုးကွာဟုတ်ကဲ့ပါအားကြောင့်တည်တည်မဲ့နဲ့လူတစ်ယောက်ပြေဆုံးသွားတယ်။လူတစ်ယောက်ကိုတော်တော်တောင်းမထားဘူး။ Yes sir ဆိုတော့ဒီတင်ကျွေးရင်းနဲ့မပြန်ပြီးတွေးကြသေးလား။ဒီမဲ့ခင်ဗျားကတက်ရွှေရှိကျုပ်အတက်နဲ့လည်းတော့တောင်းနေတယ်။ခင်ဗျားကဘူးပါဘူးစီကျုပ်တော့ဖြစ်ရှိနေတယ်။ဒီပေါ်ကိုလူတန်းတောင်းမှုရှိရတယ်တဲ့။ဒီပေါ်ကိုဒီနေရာကအများဆုံးဘောတော့ကျုပ်ကတိပေးကိုယ်တော့ဘဝစတိုင်းစတိုင်းဒီလိုကြည်ခွေးစရာမကြုံတွေ့ရပါစေနဲ့လူတို့ဒီနေ့ဟာတိုက်တိုက်ဆိုင်ဆိုင်ငါမွေးနေလဲဖြစ်တယ်ပြီးတော့ဟိုတခိုးစီကငါပစ္စည်းပြန်ရလာတယ်ဆိုတော့အောင်ပွဲနေတယ်စားကြတောက်ကြဒါပေမဲ့မွေးတော့မရင်နဲ့တော့ဘာတွေ့လဲရောက်တယ်ဟေးငါတို့ဆရာကြီးငကျွဲနေမမလေးညတည်တာတို့ရာတက်ပံပေါင်းသိနိုင်ပါသေးဗျာဟာရပဲရေးပေးတဲ့စုနဲ့ပြေးပါလိမ့်ကွာတော့ကြတော့ကြအာတော့တော့ဆိုင်ဒီမှာအဲ့တဲ့တယောက်ရောက်ဆရာကြီးကိုတွေ့ချင်လို့လေဟာဘယ်ရဲ့အဲ့တဲ့ဒီပွဲမှာငါရပဲရေးရလို့ငါဘယ်လို့မှဖိတ်မထားဘူး
ကဲငါ့ကိုတွေးကျင်နေဆိုတော့လေတော့ခေါ်လာခဲ့တော့ဟုတ်ဟုတ်ပါဟုတ်ကဲ့ဟာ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 အမြတ်တက်လိုက်တဲ့မဲလုံးအတွက်အသက်ရောချေကျုပ်လာတောင်းတာမဲလုံးအတွက်အသက်ရောချေလာတောင်းဟဲ့ဒါတော့အဲ့ဒီမဲလုံးဆိုရဲကမိုက်ပစ္စည်းကိုခိုးသွားတဲ့တခိုးအဲ့ဒီကောင်ငါသတ်ပလိုက်မင်းပါဟမ်ပါလေမင်းကမသာကိုစလေလားမသာပွဲစားလားဒါတော့မသာကန်တိုက်ဟမ်ညွှတ်ချွေးအဲ့လိုလူသားတွေမှာငါမပါဘူးကွာခမရတာလူတွေမတရားတတ်တင်းတဲ့ဆန္ဒလားတွေကောင်းဆောင်လှုပ်ပေးနေသူ့ဘာရတာအကြီးစားဟဲ့ကောင်အောင်ဗလားအောင်ဗလားမလို့ရဘူးကောင်းမလို့ဘာမှမလုပ်နဲ့ဘာကျော်မင်းဟာအခွင့်အရေးနည်းနည်းရရင်များများလူကျင်တာကပြောပြောမင်းလို့ရင်မသာစီအပြင်မင်းပါလူကျင်ပြောခမ ्याई ဒုက္ခပေးလို့ဒုက္ခပင်လေဝင်နေတဲ့မင်းလို့ရင်မိမမိညိုရဲ့မွေးပါစီဗျာဟာအဲ့လိုလိုလေးပဲကွာမဲလုံးသေသွားလို့ကြံနေတဲ့မဲလုံးရဲ့မိမမိညိုကိုမင်းကယူလိုက်ပြီးလို့ရှိရင်မွေးဖွားစီထောက်ပါလို့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ပြီးပါပြီဒါပဲတွေးဒါပဲမိညိုရဲ့ကိစ္စညနာမှာဝက်ချံပေါက်တူလွယ်တဲ့ကိစ္စမဟုတ်ဘူးကွာဘိုက်ကိစ္စဘိုက်ကိစ္စမိညိုရဲ့နေရာပါလေခမရရဲ့ညမတွေခမရရဲ့တူမတွေခမရရွှေမြို့သားချင်းဆိုခမရဘလို့ခံစားစဉ်းစားကြည့်တမ်းပါစဉ်းစားကြည့်တမ်းပါကောတရားဘိုက်အောင်နေလို့ဟုတ်လားတရားအောင်မလားအောင်ကနော်မင်းတို့ကောင်းပါလေဘိုက်အောင်လို့တဲ့တဲစီစဉ်တမ်းလှုပ်လှုပ်ပြင်ပြင်လှုပ်ကောင်းပါပါစဉ်းစားကြည့်စဉ်းစားလိုက်ပြတ်သွားမှာပါကိစ္စမရှိဘူးတဲ့စေးတောက်ရင်ပြောက်သွားမှာတဲ့ကျွန်တော်လဲတကယ်တကယ်တကယ်ပြောက်ပါလားဒီမှာကျွေးခမရမိမအစားပတ်ဆက်လို့ဘိုက်အောင်နေဝေဒနာမင်းညွေဘွားဘူးလားရေးမကြည့်ပါဘူးညကို तू ကဘာလုပ်လဲဘာပြောနေရလဲဘာမှမဟုတ်ပါဘူးဘာမှမဟုတ်ပါဘူးဒီတိုင်းဟိုအခန်းထဲမှာလေစည်းလေးတောက်ပိတ်နေတယ်ကြောက်သွားတယ်မနော်နော်ကဲတော့တော့တော့ဒီမှာဘာကြောက်မင်းတောင်းဆိုတဲ့ကိစ္စတွေကိုအာမလိုက်ရောဘူးဆိုရင်မပါလို့လွယ်လည်လေးပါဗျာကျုပ်ကလည်းဒီကမပြန်ယုံမဲ့ပါဗျာဟာမင်းတော့ဒုံဝေးပါလားပတ်ချူဟမ်ဒီနေမြေမှာငါပေးတာကိုယူငါကျွေးတာကိုစငါခိုင်းနှမရလုတ်ဖို့အတွက်ငွေဆိုတဲ့နှစ်ဖားကျိုးနဲ့ထိုးထားတဲ့လူလေးကြီးပဲနားလေမကြွေခမရပေးတာလဲကြုံမယူခမရကျွေးရလဲကြုံမစားဘူးခမရခိုင်းတာလဲကြုံမလုံနိုင်ဒီမှာခမရနှစ်ဖားကျိုးထိုးရတယ်မှာကြုံမပါဘူးအမှတ်ထားဘတ်ကျော်ဘတ်ကျော်မင်းတော်မိုက်ကျွင်းနေတာမင်းအခုရောက်နေတာသားရဲတွင်းဆိုတာမင်းသတိထားအိုးဟုတ်ကဲ့ခမလာနပါဂျိုအထိုးမခံကျင်တဲ့ဒီကောင်ကိုနွားဆက်
Bajo. Na bajo tho makhan we me. Me takaw ne nwa bo. Ya re. Di nwa o na bajo tho lai. Ya. มาเลยทีนี้น่ะตุ๊บป่องอย่างเหรอฮะบ่ผิดหรอกบ่ผิดหรอกงาก็เย็นหมดอย่างงาบ่อธิบายไม่ได้หรอกอ่ะผิดหรอกพี่เว้ยหรอล่ะเนี่ยเราคือย่าไว้ช่างไหนมาเอ้อ๋อกูติดดิเจ้ารู้ย่าเนี่ยนี่รู้ล่ะครับเจ้าซ้ํามาเนี่ยมาเลยอ่ะหมายหน้ามากูอีสิมาเลยกูตะคู่ล่ะลูกกูอีตะเนี่ยเลยกาไว้ไล่มา ลุงนี้ตันจ้านี่ตะลุงเว้ยอ่าโห่โห่หลุล่ะญาติมาลีอ่ะโตโตฉ่อล่ะตะมันตีอ่ะหอบกูดาลุงนี้ตันมาลุงนี้ตันอะเสร็จเว้ยอะญาติมาลีอ่ะตีจองเนเน่ช่าๆจี้บ่าวญาติมาลีอ่ะกูเฮ้ญาติมาลีโหมา ตัดตาแล้วก็ရှိသွားပါပြီ။ကိုအခားကြီးလေးတောက်လိုက်ပါ။အော်လူလေးကိုတခုမေးရအောင်။ဟုတ်ကဲ့ပါမေးပါ။ဘားတို့တော်သူတောင်သားတွေဟာဥမွင့်နေနေမပြောတတ်တယ်။အဲလူလေးအဘားကြီးရောက်လာခါစားတော့ဒဏ်ရာဒဏ်ချက်တည်နေ။
။ဘသူအများအညိုးဒီနဲ့လုလိုက်တာလဲ။ဘာကိုပြောပြစမ်း။ဒီလိုပါလေ။ဖြစ်ပြရတော့အဲ့ဒါပါပဲပါရ။ဟောလက်ဆက်တက်တော့လူလေးကတကယ်လူယုံမှနဲ့တွေးကြတာ။ဟုတ်တယ်ကိုဒီနယ်တဝိုက်မှာကြွဲကြီးလောက်ရက်ဆက်ယုံမှလည်းမရှိဘူး။အကိုတက်မတည်ရပဲကံကောင်းတယ်။ဟုတ်တယ်လူလေးဒီနယ်တဝိုက်မှာသူတို့ကိုပဲကြောက်နေရတယ်။သူတို့လောက်ရက်ဆက်ယုံမှတဲ့လူကမရှိဘူးကွာ။အဖရသူတို့ကြိုက်တဲ့လောက်ထင်တိုင်းကျဲတတ်ပါသေး။ကျွန်တော်တို့လည်းတော့တနေ့ရောက်လာအောင်ပါ။လေလေဘာပဲဖြစ်ဖြစ်ကိုကြားမရေးဘူးလေကိုဘယူဆက်လေးချင်းကန်လေးပါလေလဲဆက်လုထားပေါ့ဟုတ်ပြီလားဟုတ်ကဲ့ပါပါအခုယူနီရှင်းလေးတောက်လိုက ဝိုင်းနိုမီသားစုလေးများကျွန်တော်တို့နဲ့တော်တော်ပင်ပန်းနေကြပြီ။ဝိုင်းနိုမီသားစုရဲ့ကျေးဇူးကျွန်တော်ဒီတသက်ဆက်လို့ကောင်းမှာမဟုတ်တော့ဘူး။ဝိုင်းနိုကကျေးဇူးတိတက်လို့ကူညီခဲ့ရမှာမဟုတ်ပါဘူးကော။လူသားချင်းချင်းစာနာတဲ့စိတ်ရှိလို့ကူညီခဲ့ရပါ။ကို့ကိုပြုစုရတဲ့အတွက်ဝိုင်းမပင်ပန်းပါဘူး။ဒါတော့တော့ဝိုင်းလူတယောက်ရဲ့လူမှုရေးကိစ္စများတယ်ဝိုင်း။အဖလည်းအသက်ကြီးပြီလေကွာ။ပေါ့အာနာလာကဲပါကိုရဲ့အငယ်မစ်စကားကြီးမပြောနေပါနဲ့ဝိုင်းကလေကို့ကိုပြုစုရလို့ပျော်ရောင်းပျော်သေးဝိုင်းကကို့ကိုပြုစုရပျော်လေဝိုင်းဘာဖြစ်လဲဝိုင်းရှက်တယ်
ไม่เอาเวซูโผล่โหลจริงๆเนาะครับปู่ไปมั้ยส่วนโหลจริงๆเอาอย่างเอากว่างั้นจะไปยิงเข้าก่อนดีเว้ยแล้วส่วนเนี่ย ดีกองนองดะยะหลอกไปครับป่ะเอาจนกระโดดไปเปีย ขลุ่มที่สู้มุ่งนี่ပါสิอันนี้หูเหมี่ยวผีชี้နိုင်ပါสิลูกอปสู้ตองไล่ပါนี่เว้ยพี่เยซูเนี่ยปิดပါครับเกบ่าฉันก็ตั้วออกมา
ไอ้ตัวเนี่ยเขาเป็นคนที่ไม่ค่อยชอบมาเลยกูไม่ค่อยว่าไว้ไว้รู้สึกกูเปลี่ยนละมาวะทีเนี้ยมาวะสอก็ยังอ่ะนี่จุ้ยอยู่กูตาวอยู่ในนี้เอาไม่ไว้กูไว้กูใส่ไม่เข้าใส่จ้าวะไว้กูเปลี่ยนละมาวะ没跑跑的，你也怕？再叫你了，再辛苦你了。哎呀，八九，没跑路去，没路去那我就，俺没跑，都看没比呢，又来干嘛？就跑没路去么？伢子一到我路去呢。八九，俺找我，你俺们现在是，水里一个龙游多，俺没跑路，想出来吧，完了。水。 看见没嘛？水呢，来嘛！看见没嘛？不是那片多嘛，宝贝！俺来要了，都看见我，看见叫你去了？不说了，叫你们那屋边。对，看见水没多呢？哎，八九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 ，
八角，哎呀，没毛病的，八角，俺没毛病，老李，站站，来来来，行，行，八角，你的钱没别的，俺没毛病的，来。
来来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